မင်္ဂလာပါခင်ဗျာမဲမြမချန်နယ်ကနေညစဉ်တင်ဆက်ပေးနေကြဖြစ်တဲ့မြမဝိညာဉ်လောကတရက်တစီဇာတ်လမ်းများစီစဉ်စတင်မှုချိန်ကြာရောက်လာပြန်ပါပြီဒီညတင်ဆက်ပေးမယ့်ဇာတ်လမ်းလေးရဲ့နာမည်ကစာရေးသူတေဟကျော်ရဲ့မျိုးသူနှင့်ဆုံးကဝေးဆိုတဲ့ဇာတ်လမ်းလေးကိုကျွန်တော်အောင်ကိုကိုကတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်မျိုးသူငယ်ကလေးကဆုံးကဝေတရက်တစီအကြောင်းကိုနည်းနည်းပါးနားလည်တတ်ကြတယ်။သူနားလည်တတ်ကြရတဲ့အကြောင်းကတော့သူ့ရဲ့အဖေကအထာထန်လိုက်စားတဲ့ဆရာတယောက်ဖြစ်တာကြောင့်ဖြစ်တယ်။အရေးအကြောင်းရှိရင်အဖေကသူ့တွားရခေါ်သွားတတ်တယ်။ဆုံးကဝေတွေနဲ့သူတပံကိုတပံတိုက်ခိုက်တဲ့ခါလဲအကူတဘောမျိုးနဲ့ခေါ်တတ်တယ်။အဆန်းထက်တဲ့ကဝေနဲ့တိုက်ခိုက်တဲ့အခါကြုံရင်လဲစိတ်ဝင်စားတာကောင်းတယ်လို့စိတ်လှုပ်ရှားစရာဖြစ်မျိုးနဲ့လဲကြုံရတတ်တယ်။ကဝေအစွဲပွားတွေကိုလဲအဖေကအင်းနဲ့ပဲပြစ်ပေါက်နှိမ်နှင်ခိုင်းမှုတယ်။တိုက်တွေကိုတိုက်တူသမားတွေလာရောက်တူးဖွာတာကိုသိရင်အဖေကတိုက်နှန်းရှင်ကိုကူညီကာဝယ်ပေးတယ်။တိုက်တွေပြောင်းရှိတဲ့အခါမျိုးနဲ့ကြုံရင်လည်းအဖေနဲ့အတူလိုက်သွားပြီးတော့ကူညီပေးရတတ်တယ်။ဒါကြောင့်လည်းမျိုးသူတယောက်ပယောကပညာနဲ့ပတ်သက်လာရင်အဖေချီကနေပြီးတော့အဖေမှုဆက်ခံလိုက်တယ်။နောက်ပိုင်းတော့အဖေအခက်အခဲမတွေ့ရအောင်အကူအင်းချက်နာကိုကင်ပြီးတော့ဝိုင်းကူဆောင်းလျှောက်ပေးရတယ်။အဖေကအထက်လှမ်းပညာကိုလိုက်စားနေသူဖြစ်တာကြောင့်ပညာတရင်နဲ့ရင်ဆိုင်တဲ့အခါတဖက်သားကိုအသက်သေးတဲ့အထိဆုံးမရရင်မစင်သာပဲနဲ့အနိုင်ရတာနဲ့ပညာနှောက်ယူတယ်။ပညာကိုဖျက်ဆီးပစ်တယ်။တနေ့တော့အဖရေဘဘသူလဲဗျအဖေမရှိဘူးခေးသွားတယ်။ကျွန်တော်ပါဗျဖိုးတုတ်ပါ။အေးဘာကိစ္စရှိလို့လဲဖိုးတုတ်။ဖိုးတုတ်ကအဲ့ဒီမှာပြဿနာပဲဗျဒကြီးခေါ်ခိုင်းလိုက်လို့ဗျ။မျိုးသူကလည်းဒကြီးခေါ်ခိုင်းတာဆိုတော့အေးဒကြီးကိစ္စရှိလို့နေမယ်။ငါလိုက်ခဲ့မယ်ဖိုးတုတ်။အမေရေသားတကြီးရင်သွားလိုက်ဦးမယ်အမေကလည်းအော်အေးသွားမုံမချုပ်စင်နဲ့မြို့သူကလည်းဟုတ်ကဲ့အမေလို့ပြောပြီးတော့ရွာတကြီးအိမ်ကိုထွက်လာခဲ့လိုက်တယ်ရွာတကြီးအိမ်ရောက်တော့ဟာမြို့သူမင်းဖေပဲသွားလဲကွာမြို့သူကအဖေခီးသွားလို့ဗျတကြီးခေါ်တာဘာကိစ္စလဲကျွန်တော်ကိုပြောလို့ရမလားတကြီးကလည်းအေးဥတည်ထောင်ရသမီးအေးတဲ့ကညညဆိုထောက်အော်တာနှစ်ရက်ရှိပြီကွာကြောက်ပါပြီကြောက်ပါပြီကျမကိုမခေါ်ပါနဲ့ဆိုပြီးစက်တိုက်အောင်နေတယ်တယောက်ကလာဆွဲခေါ်တယ်လို့မျိုးကရုံးကန်နေတယ်အင်းပြင်ထွက်ပြေးမှဆိုလို့အခန်းတကားတွေအမြဲပိတ်ထားရတယ်ညာ7နာရီကျော်လာနေပဲခြံသားမှာခိုးတွေလှက်ပတ်ပြီးဟောင်းနေတော့တာပဲကွာအဲ့အချိန်ဆိုတော့အခန်းထဲမှာနေရတာမလုံခြုံတော့တယ်လို့အေးအေးသိမ့်တယောက်အသားတွေတဆက်ဆက်တုန်နေတာပဲတဲ့အင်းထူတော့ထူးဆန်းတာအမှန်ပဲဗျအခုလိုနေကင်းဘတ်တွေမှာရောထူးခြားမှုတွေရှိသေးလားเอ้ยญาบะเรมไอ้แฟนน่ะနေတာတော့မနေဘက်လေမအိတ်ဖန်တိုင်ငိုင်းနေကွဘသူနဲ့မှလည်းစကားမပြောတော့ဘူးရွာတကြီးကဆက်ပြောတယ်ဒါကြောင့်မဲမင်းဖေကငါခေါ်ဝင်လိုက်တာကွမင်းကိုညီလို့ရရင်ကိုညီပါကွရွာတကြီးကတောင်းဆိုတော့မျိုးသူလေဟုတ်ကဲ့ကျွန်တော်ကိုညီလို့ရရင်ကိုညီပါမယ်အေးသိန်းကိုကျွန်တော်ကြည့်လို့ရမလားရွာတကြီးကလည်းရတာပေါ့ကွလို့ပြောပြီးတော့ဦးတင်နှောင်းအိမ်ကိုသွားကြတယ်ဦးတင်နှောင်းရောက်တော့လာကြဗျာလာကြထိုင်ကြလက်ဖက်လေးပါလေးတောက်ကြလက်ဖက်လေးစားကြဗျာအဲ့ဒီကမျိုးသူကဦးလေးဦးလေးသမီးချင်းကိုလာကြည့်လို့ရမလားဦးတင်နှောင်းကလည်းရတယ်တာရရတယ်သမီးနေညမဘာလုပ်နေလဲကြည့်လိုက်စမ်းမအေးဝင်းကိုပြောလိုက်တယ်မအေးဝင်းကဦးတင်နှောင်းရဲ့သမီးကြည့်လေမအေးဝင်းလည်းအခန်းလေးထဲကိုတကားလေးဟပြီးချောင်းကြည့်လိုက်တယ်လာပြီအချင်းနှစ်ကောင်းတယ်ဦးတင်နှောင်းကရှေ့ကဝင်လိုက်တယ်နောက်ကနေမှမျိုးသူလိုက်ဝင်တယ်။တွားကြတွားကြတွားငါနားမလာကြနဲ့။အဲ့ဒီလိုပြောပြီးတော့အခန်းနောက်နေမှာကတ်နေတယ်။နေဘက်ဆိုညင်းနေတာပဲ။ညာရောက်ပြီးဆိုမှအခန်းနဲ့လှက်ပတ်ပြီးအော်နေတော့တာ။ဦးတင်တော်ကပြောပြတယ်။မျိုးသူလည်းအခန်းမြင်ကိုပြန်ထွက်လာတယ်။ကျွန်တော်ကိုတခုလောက်လှုပ်ပေးနိုင်မလား။ပြောလေကွာဥပါလှုပ်ပေးရမလဲ။ဒီညနေကြက်တကောင်ချက်ပြီးထမင်းထွက်လဲစံတပြီလောက်ချက်ထားပြီးပါ။မောကျုပ်မီရရပြီ။เออๆอุ๊ยเลอสินเน่หลุดถ่ายไล่มั้ยจนญาติจ๋าเองดอกเคนวินก็ขอไปลาแกมั้ยไอ้ไอ้อสาตอกนี่เตะไปแล้วยัวเพียงก็ตีนไจก็ตั๋วจ๋ามั้ยอุ๊ยเด่นน้องก็ไม่ชินน่ะจ๋าตีนไจก็บ่ตั๋วลงมาเลยหมองญูตูญูตูก็ตีนไจเน่ตั๋วมาก็ตีนไจเฉยมาไม่แพ้ว่าก็เป็ดไปแล้วอะคู่ขึ้นน่ะดิบ้าจ๋าเลยสร้าเมจิไม่รู้ว่ะไม่แพ้ว่ากูญีนายในเคสซะส่วนอะกูญีตองลงได้ตูไม่กูญีนายเลยกูญีนายในตัวโกลั่นหญ่อมไปดิမအေးသိန်းခုလိုဖြစ်နေရတဲ့အကြောင်းကိုသိဖို့လိုတယ်ဗျ။ဦးလိုက်လို့ဖြစ်မလား။မလိုက်ပါနဲ့ဦးလေးကအိမ်မှာပဲဦးသမီးကိုစောင့်ကြည့်ထားပါ။
ကျွန်တော်ပြန်လာရင်အကျိုးကြောင့်သိရမှာပါ။ကဲဒါဆိုကျွန်တော်ပြန်လာရုံပဲ။နက္ခတော်ဒေါခင်ဝင်းကိုခေါ်ပြီးတော့ပြန်လာခဲ့မယ်လို့ပြောပြီးတော့မျိုးသူလည်းနှုတ်ဆက်ပြီးနက္ခတော်ဒေါခင်ဝင်းအိမ်ဘက်ကိုထွက်လာခဲ့လိုက်တယ်။လမ်းမှာပဲဒေါခင်ဝင်းကြီးနဲ့တွေ့တော့ဟဲ့မောင်မျိုးသူဘယ်သွားမလို့လဲကွ။ဟာအတော်စီလာတာဗျ။အေးဘာလို့တော့ဒညာကိစ္စရှိလို့လေတော်လေးဒညာအားလားနားကြိုင်လာခေါ်မယ်။ဩအေးအေးကိစ္စရှိတယ်ဆိုရင်လည်းအတော်အစင်းသိမ်းပြင်ထားလိုက်မယ်။ငါအိမ်ကိုဝင်ခေါ်တိလာငါအိမ်မှာပဲရှိနေမယ်။ညာရှိနိုင်လောက်ရောက်တော့မြို့သူတို့အုပ်စုရွာပြင်တိုင်းကိုထွက်လာခဲ့ကြတယ်။တင်ချိုင်းနဲ့ရောက်တော့ဂူတလုံးမော်ကအမိုက်တွေရှင်းပြီးငါပြောရတဲ့ခင်းလိုက်တယ်။ငါပြောရတဲ့ဘောကိုထမင်းတွေပုံလိုက်တယ်။ထမင်းပေါ်ကမှကြက်သားတအိုးလုံးကိုတုံထိုက်လိုက်တယ်။ရေဘူးတွေကရေကိုလည်းဖလားလေးထိုက်လိုက်တယ်။ပြီးတော့စားပွဲတောက်ပွဲလည်းပြင်ဆင်လိုက်တယ်။ဒေါခင်ဝင်းကသပင်ဖလားချပြီးကိုဘေးမှာဒူးတော့ထိုင်လိုက်တယ်။တောပိုင်းတောင်ပိုင်းနေပိုင်းကြီးတွေကိုအုပ်ထိပ်ထားပြီးတော့ကျွန်တော်မျိုးသူမြင့်တားရခဲ့မှာတယ်။တင်ញိုင်တို့ရဲ့အရှင်သခင်မကြီးမဖဲဝါအမြန်ဆုံးကြောက်ရောက်ပါရန်တောင်းမှအပ်ပါတယ်။ဒီနေရာမှာတင်ញိုင်ရှင်မကြီးတို့စားပွဲတောက်ပွဲနဲ့ကြိုဆိုနေပါတယ်။အမှန်ဆုံးကြောက်ရောက်ပြီးပါရန်တောင်းမှန်အပ်ပါတယ်ခင်ဗျာမျိုးသူရဲ့အတန်ကတင်ញိုင်းတွင်းမှာပြည်ပြင်းဆုံးထပ်ပေါ်လာတယ်အဲ့ဒီအချိန်မှာပဲတဟူးနဲ့လေတွေတိုက်နေတယ်ဒေါခင်ဝင်းပါဇက်ကနေလဲရေတံလုံးလိုညီးတံလုံးလိုပေါ်ထွက်လာတယ်ဂူဘော်ကိုလှွားကနေခုန်တက်သွားတယ်ဂူဘော်ကစားတဲ့ရတွေကိုအားရပါးရစားနေတယ်ခဏအတွင်းမှာပဲတင်ញိုင်းဟိုမှာပုံထားတဲ့စားတဲ့ရတွေကကုန်သွားတယ်ခဏနေတော့ဒေါခင်ဝင်းမျက်လုံးပြူပြီးတော့လှည့်ကြည့်လိုက်တယ်မျိုးသူလည်းတင်းညာရှင်မကြီးမဖဲပါခင်ဗျာ။ဒီဟာကဥတည်ထောင်ရဲ့တမီးတယောက်ရုတ်တရက်ညဆင်နိုင်ဝင်ကျင်လောက်ဆိုမလာဘူးမခေါ်နဲ့ဆိုပြီးတော့អော်နေပါတယ်။နေကမရောက်ရင်လည်းစကားမပြောဘဲနဲ့တနေကုန်ညင်ကုန်နေပါတယ်။ဒါကြောင့်ကျွန်တော်နဲ့သူမိသားစုလည်းဘာလို့ရမှန်းမသိအောင်ဖြစ်နေလို့တင်းညာရှင်မကြီးကိုပင့်ဖက်ပြီးတော့အကြောင်းရင်းမှန်ကိုသိကျင်လို့ပါ။ဟဲ့မျိုးသူဒီကိစ္စကကဝေကောင်ကသူ့ရမယားဖြစ်အောင်လုပ်မလို့ဟဲ့။မနက်ဖြန်လောက်ွယ်ညမှာမင်းကလေးကိုအပြင်ခေါ်ထုတ်သွားတော့မှာဟင်ဒါဆိုရင်ကျွန်တော်တို့ဘလို့ကောက်ခွေရမလဲလမ်းညွန်ပေးပါအေးမင်းလဲမင်းဖြစ်မရှိတော့ငါကူညီပေးရတော့မှာပေါ့ငါတယောက်ထက်နဲ့လည်းမဖြစ်ဘူးမနက်ဖြန်ကြရင်ကဝေကောင်နဲ့သူများသုံးယောက်မင်းကလေးကိုခေါ်ထုတ်သွားလိမ့်မယ်မင်းဖြစ်ပစ္စည်းတွေထည့်ထားတဲ့လွယ်ယူခဲ့အဲ့ထက်ကပစ္စည်းတွေတခြားမှတ်ထားအင်းတွေကိုလည်းအသက်သွင်းထားအေးငါကအရင်ဝင်မယ်မင်းကနောက်ကနေငါပြောတယ်လို့လို့သူမိဘတွေကိုလည်းစိတ်ချလက်ချနေလို့ပြောမင်းကတော့မနေ့ဖြန်ညမိုးချုပ်တာနဲ့အချုပ်အင်းကိုအသက်သွင်းတဲ့ခါလာရွတ်မင်းကလေးခန့်ကိုအသက်သွင်းတာဘယ်ဆုံးဘက်ကဝေးမှမင်းကလေးခန့်ကိုဝင်လို့မရဘူးဝင်မင်းရင်လည်းပြန်ထွက်လို့မရဘူးငါပြောတဲ့အတိုင်းလုပ်ကဲပြန်ညတော့မျိုးသူညဆယ်နာရွာပြင်တင်ညာကဟိုညောင်ဝင်မှာစောင့်နေဘာမှမကြောက်နဲ့ငါရှိနေမယ်မဖဲပါလေရေဖလားကိုယူပြီးမောတောက်လိုက်တယ်မဖဲဝါထွက်သွားတာနဲ့ဒေါခင်ဝင်းကြီးလဲကျသွားတယ်။မျိုးသူတို့လည်းဒေါခင်ဝင်းကိုပြေးထုလိုက်တယ်။ဒေါခင်ဝင်းကိုခေါ်ပြီးတော့ရွာထဲကိုပြန်လာခဲ့ကြတယ်။နောက်နေ့ညနေပိုင်းရောက်တော့မဖဲဝါခိုင်းတဲ့အတိုင်းပဲအချုပ်အင်းကိုကားရရုပ်ပြီးတော့အသက်သွင်းလိုက်တယ်။ပြီးတော့မအေးအေးသိန်းခန်းကိုအချုပ်အင်းပြစ်ထက်လိုက်တယ်။ဘယ်သူမှမဝင်မနဲ့အပြင်ကစောင့်ကြည့်လဲမှားထားလိုက်တယ်။မျိုးသူလည်းစင်နိုင်ထူတာမှဖြစ်တာကြောင့်ဘေးလေးကိုလွယ်ပြီးတော့ရွာပြင်ကိုထွက်လာခဲ့တယ်။မကြခင်မှာပဲမဖဲဝါပြောတဲ့နေရာကိုရောက်လာတယ်ဟင်သူမြင်လိုက်ရတာကတင်းညာနဲ့ကမီလုံတုံးလုံးကတစ်ပင်ထိပ်ပေါ်ကနေရွာဘက်ကိုထွက်သွားတာကိုတွေ့လိုက်ရတယ်မီလုံတုံးလုံးကရွာဆက်ရောက်တာနဲ့ပဲရှေ့ဆက်မသွားဘဲနဲ့တင်းညာဘက်ကိုပြန်လှည့်ကသုံးလေးချိန်လောက်ပြန်ဝင်နေတယ်မျိုးသူလည်းသူ့ကိုမမြင်အောင်လို့သူတို့နဲ့ဆန်းကျင်ဘက်ကိုလှက်ပတ်ပြီးပုန်းနေလိုက်တယ်အေးသိန်းကိုတော့ခေါ်တာအချိန်နဲ့မကောင်းလို့ပြန်လာတာဖြစ်မယ်မီလုံးတွေကိုကြည့်ပြီးတော့မျိုးသူအတွေးဝင်လာတယ်။မီလုံးတွေကလည်းအယောင်တစ်ဖက်နဲ့လက်နေတယ်။မျိုးသူနင်းစီမှာကဝေဆက်ဖြန့်ရင်ရှိတယ်မဟုတ်လား။အသက်သွင်းပြီးတော့ကဝေမတွေကိုပြစ်လိုက်။သူနာထဲမှာမဖဲဝါအတန်ကိုကြားလိုက်တာကြောင့်လူတွေထဲကကဝေဖြတ်ဆိုင်ရင်ကိုရွေးပြီးတော့အင်းနှုတ်ကာရာကိုအသေးချရွတ်လိုက်တယ်။သူ့အနီးနားမှာပြန်ဝဲရောက်ရှိနေတာမီလုံးသုံးလုံးစီကိုအင်းနဲ့ပြစ်ပေါက်လိုက်တာ။ဟုံးဆိုပြီးတော့မီလုံးသုံးလုံးလည်းပေါက်ခွဲသွားပြီးတော့အောက်ကိုမဲမဲရာတွေပုံပုံနဲ့ပြုတ်ကျလာတယ်။တခြားကြည့်လိုက်တော့မှကဝေမ၃ယောက်ဖြစ်နေတာကိုတွေ့လိုက်ရတယ်။အဲ့ဒီအချိန်မှာပဲတင်ញိုင်းတွင်းကမဲမဲတဏ္ဍာန်တစ်ခုကိုတွေ့လိုက်ရတယ်။အဲ့ဒီမဲမဲနောက်မှာအယံမင်းမင်းနဲ့တဏ္ဍာန်တစ်ခုပေါ်လာတယ်။ကဝေကောင်နဲ့မဖဲဝါတို့တွေ့ဆုံနေကြတဲ့အောင်နှုတ်သူတိလိုက်ရတယ်။ဟဲ့ကောင်မတွေဘာဖြစ်ကုန်တာလဲ။ဟဲ့ကဝေကောင်နင့်မယား၃ကောင်ကတိတ်နေပြီ။
ငါကောင်မတွေအញ្ញံခံလို့တေးရတာတေးပြီစေတရေမငါအစီစဉ်ကိုဖျက်ဖို့စိတ်ကူးနေတာလားလုံးမနေနဲ့နင်းသိမ့်ညိုင်းမှာနှစ်ခါပြန်တေးရမယ်ကဝေကောင်ကသူ့လက်ကြီးကိုဆန့်ထုတ်ပြီးတော့မဖဲဝါစီကိုအလင်းထဲနဲ့ပြစ်ထွက်လိုက်တယ်မဖဲဝါကလည်းသူ့လက်နှစ်ဖက်ကနေအလင်းထဲထွက်ပေါ်လာပြီးတော့အလင်းနဲ့နှစ်ခုဆုံပြီးတော့ဟုံးဆိုတဲ့အတန်မြည်သွားတယ်အောင်မတရေမကပဲဆိုလို့လေငါအစီစဉ်ကိုနှောက်ရက်တဲ့ကောင်မငါအကြောင်းသိစေရမယ်ယော့ဒါလေးမိကြည့်တောက်ပနေတဲ့လင်းနဲ့တခုကမဖဲဝါစီကိုဝင်ရောက်လာတယ်မဖဲဝါကလည်းအရှုံးမပေးဘဲနဲ့ပညာကုံထုတ်သုံးနေတာကိုတွေ့လိုက်ရတယ်မဖဲဝါကလည်းထပ်ပြီးတော့အလင်းနဲ့ပြစ်လိုက်တယ်အလင်းနဲ့တခုကထက်ဆုံပြီးတော့ဝုန်းဆိုတဲ့အတန်းနဲ့တူပဲမဖဲဝါနဲ့ကိုဝေကြီးဖင်တန်းရဲလဲကျသွားတယ်မျိုးသူကိုဝေဆက်ပြက်အိမ်နဲ့ကိုဝေကောင်ပြစ်လိုက်မျိုးသူလည်းမဖဲဝါတန်းကိုကြားလိုက်တာကြောင့်လဲနေရကနေထားရန်ပြင်နေတဲ့ကိုဝေကောင်ကိုပြစ်ထလိုက်တယ်ကိုဝေကောင်လည်းပလက်လန်လဲကျသွားပြန်တယ်ကိုဝေကြီးလည်းလက်ဆံမီမဖဲဝါထံကိုအလင်းနှံနေပြစ်ပြန်တယ်။အလင်းနှံတွေကမဖဲဝါစီမရောက်ခင်မှာပဲပျောက်ကွယ်သွားတော့တယ်။မဖဲဝါကဟက်ကိုဝေကောင်နင့်ကိုဝေဆက်တွေကိုကိုဝေဆက်ဖြတ်အင်းနဲ့ပြစ်ပြီးတော့ဖြတ်လိုက်ပြီ။နင်ဘာတတ်နိုင်သေးလဲ။နင်လည်းနင့်ပညာတွေစုံပြီးတွားတော့နင့်မရားတွေလည်းသိပြီ။အောင်မာနင့်လိုတရေမစကားကိုငါကနားထောင်ရမှာလား။နင်ကဟိုကလေးကွာကောင်လေးအောက်ကုန်းနဲ့ငါ့ကိုလာပြီးရှင်းပြနေတာပဲ။နင်းလိုတရေမောက်ကိုတော့အရှုံးမပေးဘူးဟဲ့အသေးပဲခံသွားမယ်မျိုးသူကဝေတက်ဖြတ်အင်းတော်ကြီးရှိတယ်မဟုတ်လားအသက်သွင်းမှန်နဲ့ရုပ်ပြီးတော့ပြစ်လိုက်မျိုးသူလည်းကဝေတက်ဖြတ်အင်းတော်ကြီးနဲ့ကဝေကောင်ကိုပြစ်ပလိုက်တယ်ဘုံဆူအတန်းနဲ့တူပဲကဝေကောင်ကိုမီးတွေထတ်တောက်နေတယ်မျိုးသူနောက်ဆုံးအဲ့ဒါငရဲမီးဟဲ့ကဝေကောင်ကိုလောင်တဲ့မီးကတိတ်ပြင်းတာမင်းလေးကကိုပြန်တော့အချုံအင်းကိုပြန်ထုတ်လိုက်တော့ဟိုမင်းကလေးရဲ့ရောဂါလည်းပျောက်သွားလိမ့်မယ်ကျေးဇူးကြီးလာပါတယ်တင်ရရှင်မကြီးမဖဲဝါအဲ့လိုပြောပြီးတော့မျိုးသူလည်းရွာကိုပြန်လာခဲ့လိုက်တယ်ဦးတင်တို့အိမ်မှာတော့လူစုလူဝေနဲ့ရှိနေတယ်ဘလို့လဲမောင်မျိုးသူတတော်ပင်ပန်းငယ်ရဲ့လားကဝေကောင်ကြီးရောဘာဖြစ်သွားပြီလဲမျိုးသူလည်းဖြစ်ချောင်းခွန်စင်ကိုပြောပြလိုက်တယ်ဒါနဲ့မအေးအေးသိမ့်ချင်နေဘလို့ရှိလဲအိပ်ပျော်နေပြီကွာကန်းကြီးရဲ့ရောဂါတွေရှင်းသွားလို့နဲ့တူတယ်စောစောကပဲအိပ်ပျော်သွားတယ်ဒီမှာမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့စာရေးသူတီဟာကျော်ရဲ့မြို့သူနဲ့ဆုံးကဝေးဆိုတဲ့ဇာတ်လမ်းလေးဒီမှာရင်ပြီးဆုံးပါပြီခင်ဗျာနားထောင်သူမိတ်ဆွေများလည်းကိုယ်စိတ်နှစ်ဖြာစမ်းမချမ်းသာတော်မူကြပါစေခင်ဗျာ